alamai mingla kham ya chanar re taw wan computer hardware network training and solution center ma chaw so bare chanar name chaw so ba kham ya chanar lo di ni longgang ngwin thong computer basics online class ma tin ne tin gan da lesson 47 ko yauk yu ba no so lo di lesson 47 ma tin me tin gan da ga microsoft no agent ne patet lesson ta khu tin me 47 ka lo lesson 5 ba no agent ne patet lesson 5 okay အဲ့တော့ကျွန်တော်တို့ဘယ်သင်ခန်းစာလေးတင်မလဲဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေးတင်မယ်အဲဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့အဓိကကျွန်တော်ပြောချင်တာတော့ဗာလဲဆိုရင်ဒီဒါလေးပေါ့ဗျာဒီ percentage တွေ့တာပေါ့နော်ရာခိုင်နှုန်းတွေ့တဲ့ပုံစံလေးကျွန်တော်အဓိကထားပြီးတင်ပေးမယ်နော်အဲ့တော့ရာခိုင်နှုန်းတွေ့တဲ့ပုံစံလေးတွေရဲ့ပြီးတော့အဲမြန်မာသားစလုံးလေးနဲ့အပေါင်းတို့အမြောက်စာလုပ်တဲ့ဟာလေးတွေကိုအဓိကထားပြီးတော့ကျွန်တော်တင်ပေးမယ်โอเคအဲ့တော့ကျွန်တော်တို့ဒူးလိုက်ပြီးတော့လုပ်ကြည့်အောင်နော်ရှေ့မှာတော့ကျွန်တော်တို့အပေါင်းတို့အမြောက်စာတော့ကျွန်တော်တို့တင်ပြီးပါပြီနော်အဲ့တော့ကျွန်တော်တို့ AJ lesson ကျွန်တော်တို့ဘယ်လောက်ရောက်ပြီလဲဆိုရင်5ဟိုရောက်ပြီအဲ Microsoft EAC ရဲ့ AJ any AJ lesson 5ကိုရောက်ပြီ Okay ဒီ lesson 5မှာကျွန်တော်ကဘယ်တော့ရောက်သွားပြီလဲ။ဟောဗျာ။ဟောဒီပါ။ Okay ဒီတော့မှာကျွန်တော်တို့ဒီတိုင်းဇာတ်ဆွဲမယ်ဆိုတော့ကျွန်တော်တို့စင်အဲ့တော့စင်ကွက်ကိုကျွန်တော်တို့နှစ်ကွက်ယူမှာဖြစ်မယ်နော်။နှစ်ကွက်ယူမယ်။အဲ့ဒီနှစ်ကွက်ယူမယ်အပေါ်ကအတိုင်းဒေသကြီးနဲ့ဒါနှစ်ချောင်းခြံခဲ့တာအဲ့တော့ဒီ3ကနေစပြီးတော့နှစ်ကွက်ယူမယ်ဘာပေါ်လာဖြစ်မလဲ outside ပေါ်လာဖြစ်မယ်နည်းနည်းကျင်းလိုက်ပါတော့ပြီးရင်ကျွန်တော်တို့တိုင်းဒေသကြီးနဲ့ပြည်နယ်အကွက်ကိုလည်းနှစ်ကွက်ယူမယ် outside ပေါ်လာဖြစ်မယ်နည်းနည်းလေးချဲ့လိုက်မယ်ဟုတ်ပြီနော်ရှေ့မှာတင်ထားတဲ့သင်ခန်းစာတွေကိုတည်တည်ချာချာအဲ live လုပ်တယ်ဆိုရင်တော့ဖြစ်နော်ဒီဟာလေးကတော့မခက်ပါဘူးဟုတ်ဗျာရှိအဲနောက်တစ်ခုစရင်ရှိက3ကွက်ပေါင်းမယ်3ကွက်ပေါင်း2ကွက်ဖြစ်မယ်ဆိုတော့စရင်ရှိ3ကွက်ပေါင်း outside အောက်ကအဟာကြီးကြတော့ကြားမှာပေါင်းရကြတော့ဩဘောလားဖြည့်စို3ကွက်ပဲ sorry outside ပေါ်လာလုံးမယ်ဒီဒီအောက်က3ခွက်ကကြာတော့ all ပေါ်လာကိုလိုပြီးသားပြောင်းကိုကျွန်တော် print preview မှာပြန်ကြည့်လို့ရရနော် okay ကျွန်တော်လောတဲ့စာရွက်ကို orientation landscape ယူလိုက်မယ်နော် landscape ယူမှာဖြစ်မယ် margin a4 အဲကျွန်တော်ယူဖို့ကြံခဲ့မိခဲ့တယ်ပြီးရင်ကျွန်တော်တို့ပြက်ကွက်ဒါပြက်ကွက်အကွက် outside ပေါ်လာဖြစ်မယ်ဒီ3ခုကကျွန်တော်တို့ all ပေါ်လာဖြစ်မယ်နောက်ဆုံးကဖြည့်စုဒီ2ခွက်ဖြစ်မယ်အောက်က outside ပေါ်လာ okay အောက်က tick ကနေပြီးတော့ကျွန်တော်တို့16ရှိတယ်ဆိုတော့16ရဲ့အောက်ကတစ်ခွက်ရပေါ်လာ20ပေါ့နော်ဒါတော့1 2 3 4 5 6 7 9 10 11 12 13 14 15 16 17 18 19 20 24ရှိမယ်နော်မှတ်တာနော်ဖြီးပြီးတော့ဆွဲပါ24ဒါဒီကောင်က outside ပေါ်လာဖြစ်မယ် okayပြီးွားရင်ကျွန်တော်တို့ဒါတွေအကုန်လုံးကိုပြည်တော်စုသတိနဲ့ရိုက်အဲ sorry ပြည်တော်စုမြန်မာသတိနဲ့ပြည်တော်စုနဲ့ကြောကမြန်မာပြည်တော်စုဖောင်းနဲ့ရိုက်မယ်ဆိုတော့ကျွန်တော်တို့ဒီတောင်းလေးကိုဆက်လက်မှတိုင်းပြီးရင်ဒီမှာပြည်တော်စုလို့ရွေးလိုက်အဲ့နောက်ကဖောင်းဆိုင်17နဲ့ပဲရိုက်မယ်နော်စင်အဲကျွန်တော်ဒီမှာစင်စာလုံးကြီးညာလေးတန်းစင်ဟာပြီနော်ပြီးရင်စင်တိုင်းဒေတာကြီးပြင်းနေဒီကောင်တိုင်းဒေတာကြီးမင်းဆောင်ပြီးနေနည်းနည်းချဲ့လိုက်ဆယင်းရှိဆယင်းရှိကောင်းလူနဲ့ညှိလိုက်မယ်เนาะအဲ့တော့ middle center magan centerမေဒဆနာမဂန်ဆနာလုံးမယ်
Middle sana, Megan sana, a diamond a little yadana. Okay. Can I do that? What did it in G level? No, my jama. Jama. Yo. Bong. Do you know? Oga. Gina. I don't know. Oga Hari G level. No. Jama. Right arrow key your name, eh? B. Bong. Right arrow key your name, eh? Ja. Right arrow key. Ma. Right arrow key. Bong. Okay, no, be no so much general. She so person it, no so person it, dumb, eh? She so person is okay. Okay, deep wah, but eh? She so jack work. She so jack work. นี่แหละมั้ยเนาะဒီကောင်းနေဦးရမေတ္တာဆန္ဒမဆန္ဒဆလမ်မဆန္ဒမဂန်ဆန္ဒဒီကောင်းနေကြတော့ပေါင်းကြီးလို့ရဟိုကောင်းနေကြတော့ပေါင်းကြီးလို့မြောက်မဂန်ဆန္ဒပါရဲ့ဟာတော့မရအောင်ဒီကောင်းမေတ္တာဆန္ဒမဂန်ဆန္ဒโอเคအရောင်လေးထည့်မယ်ဆိုတော့ကျွန်တော်တို့တို့တွေရှေ့တုန်းအရောင်တစ်မျိုးပေါ့เนาะအဲဒီကောင်းရှေ့တုန်းဆလမ်မလိုက်ကုန်ပါဝါနေမှာကြကုန်ပါဝါလို့မြောက်စဲကုတ်ကိုနေကျင်လာ เซกกว่ากูเนเน่จีนไลน์เนาะဒီတိုင်းလေးရောင်လေးထည့်မယ်ဆိုတော့ဒီကောင်းလေးဆလမ်ဘာရောင်လေးလဲသူကတားရောင်လေးမိတ်ကရောင်လေးအဲ့ဒီမှာဖောင်ဂရူတွေကကျွန်တော်တို့ဒီမှာဒါလေးမှတ်မိလေးဟုတ်တယ်နော်ပြီးစည်ရင်းရှိစည်ရင်းရှိကတိတ်ကာလာပြသူကဒီလို ဘောင်းဝတက္ကလာလာအဲ့လိုအက္ကလာတိုင်းလာဟုတ်တယ်ဖြီစုကတက္ကလာလာတယ်ပြာနုရောင်လေးလာတယ်ဘောင်းဝတယ်တက္ကလာအဲ့လိုရောင်ဝင်လာတယ်โอเคအဲ့တော့ကြည့်ရအစဉ်ပြေတော့ပြက်ကွက်ကတက္ကလာလာတယ်ဝါရောင်လေးဝါကြီးရင်းထင်းတယ်မလားအမြင်ရောက်ဖြစ်သွားတယ်ကာလာလေးလာတယ်နောက်ဆုံးကတော့ကျွန်တော်ဖြီစုဝါရောင်လေးနဲ့လာတယ် โอเคအဲ့တော့ကျွန်တော်တို့သူဟိုပြောတဲ့အတိုင်းလုပ်ပြီးသွားပြီအဲ့တော့ရေးမယ်တနစ်တုံးလေးရေးမယ်ပေါ့နော်ဒီမှာ10 2 3 4 5 6 9 10ဆိုရယ်အကုန်လုံးရေးကြမလို့တနစ်တုံးဆလမ်မတ်ပြီးရင်တောင်းလေးမှာအပေါင်းလေးကိုဟိုလေးအောက်ကိုဆွဲချလိုက်1 20ဟောပေါ့ sorry 20လေးမလို့ control z ပြန်နေ19ဒီပဲလို့လားအဲ့တော့19ဒီပဲယူလိုက်မယ်တဲ့စန်တာဟောပြီနော် ပြင်တာပါလေကချင်ပြင်းနေကချင်ကျွန်တော်ကချင်ကချင်ပြင်းနေအရေးမဲ1 3 3ခွန်1 3 3ခွန်2 8ခွန်1 8ခွန် sorry คอนเตบ้าโอ้ไม่ยิงเนาะกั๊กก็บ้ามาเนาะอืมกั๊กก็บ้าเหมือนเนาะဒီမှာဖြည့်စို2 8 10 10 8 10 2 9 8 3 9ခွန်เนาะ2 8 2 2 8 3 9ခွန်ဟုတ်ပြီ 2 8 3 9ခေါ့โอเคအဲ့တော့ဒီမှာပေါင်းမယ်ဆိုရင်ဒီနှစ်ခုပေါင်းမယ်ဆိုရင်ကျွန်တော် equation ရေးဒီကောင်း auto sum နဲ့ပေါင်းလို့ရရနော်ဒါ auto sum နဲ့ပေါင်းပြီးရင် plus ဒီကောင်းအနောက်ခေါ့ဟုတ်တယ်နော်လေးနဲ့တုံညာရှင်ဟုတ်တယ်သူပြောတဲ့အတိုင်းပဲမှန်တယ်ကျွန်တော်တို့အဲ့လားလေးကိုနည်းနည်းအရောင်လေးပြီးမှပြောင်းလိုက်မယ်ဒီကောင်းလေးကိုကျွန်တော်အရောင်ကာလာကာလာပြောင်းလိုက်မယ်အနီအောင်ပေးလိုက်မယ်
bian yu ma bian yin yang yin lo da ya khayin ya lo da ma shou de no naw de ku a pyat kwa lo do a pyat kwa ja lo chan lo bu lo lo le so a pyat kwa le lo lo le be de ma a pyat kwa ne cha pyat kwa ne ya ma equation yi lai pi yin chan lo cha ga sa yin shi de ga ni bi lo a no phi su nou lai ha lo na a so yin pyat kwa ya bo ho lo no di ga le ma le lo be sa yin shi de ga ni bi lo a no I'm sorry. Equation ma sayin shi de ga a no pyak kwa le. Nga de chao chao sa le ji lai. Hau de, kwa ti be. Nga di na ku bao. Equation di gong. Bao di gong. Da be li. Hau de no, di ma zin mi pya da yi. No, ni ya la om di. Nga di che da me no. Che lai me. Okay. As a general percentage to a general D. Yang I know to a day come out, general Yang I know blue to a level. No, the kid all Yang I know to a day come out, general. Don't get to Saying she got to know the yard, I know, no, lay down. Naya, don't ya, she yoga. The ya, yang I know, so in. Sorry, the ya, yang I know, so in. No, lay down, she ya, don't ya, lay down, she, lay down, don't ya, she ga. Hello, yang I know, never, hold on, do you know, really? Don't get the new to add, you know? I know. General. Hello, young and regional dormant. So, eh? Nay, Ludo, Nasaji. You go, no? I know. I love Mamma Dang, the thing I know, Lila, you know? The other I know, a meow. Nay, Ludo, Nasaji, you, a Lido, Nya, she, a sa. Lee, sorry, Lee, ne, don't ya, shit, do you lama, eh? Have you not died? I got a little yee line, General Palace, eh? Tibama, a piece only a matino, Yagano, to die. Have you not, I don't know, Giao? They are meow, no? A piece of the name of equation, yee, no, General, they are, sorry, Yamala Dome, they are, a meow gua, shima, she's eh, no, being General. Daya amyao Lee dou nya shi shi Lee dou nya shi shi Bihin Dabaite sa Lee ne dou nya shi ne sa Lee ne dou nya shi ne sa Anaka Dabe Dabasa ne be Di ma ga Aphi ma ga duwa Jatama na kwa na lo ngay bjao Ti ngay bjao dare Ero ti li u Ngay bjao ngay bjao Ero ti diya u Jono, jadama nak kah dia sol lagi, sorry sol lagi ya, jadi sol dia. No dia lagi, dia ni ada macam tawib lagi, lalu dia. Kalau kau nong alu eh, no, kalau kau nong alu dah tawib ya. Kalau di, awak hari kau nong ni, di lalu jono dah tawib ya. Kalau di nong malu pasal ni lihat lagi, no. Sorry. Lama channel ruan ni masa pihon jauh ni lah so ni. Ni malu jeda kualiti selam mah pihon channel ru form mah pihon awal je pihon. Ini kualiti pihon ni apa? Nanti lu lihat dah. Kau jauh kau ni. Lui. Mali. Does it increase? Does it mean decrease? Does it mean sih? Habis na channel ru muli. Ada yang channel ru bermalam lihat dah. Okay. Taka pasal ni terbiar lepas ni macam ni, tu dua je, jenol terbiar dua je, kuasa kontrat sama tengah, jangan nol ni, hobi no, ayo, di, jadi hari ni jenol dua lu jaya, okay, tahun ni di tengah ni aro, kalali ide, bau nung nyau sali lu de, no, bi, jenol pasal ni itu aja, no, okay, tiga aro, bau nung nyau sali kalali aro si tengah ni apa, jauh bahaya, tiga aro jenol jangan nol ni blue dua lu jaya, tiga jangan nol dua cinc, tunggu aja ni ni dua ame.
ဒီက concept ဒီ concept တွေကိုသဘောတရားနားလည်ရင်ဘယ်ဟာမှမဆိုကျွန်တော်တို့ရာခိုင်နှုန်းတွက်လို့ရတယ်။ Okay နော်ဟုတ်ပြီ။ Okay အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်ထပ်ပြီးတွေ့အောင်နော်။